ဒီကနေ့မှာတော့ISP အတင်းရဲ့လူငယ်တိုက်စစ်မှုတူရင်ထုံရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ISP အတင်းဟာရခင်ပမြန်မာနေရှင်နယ်လေးပွဲစဉ်မှာကချင်ယူနိုက်တက်အတင်းနဲ့ရှင်ပိုင်ကစားသွားခဲ့ပြီးလီဂူနဂူစုဒီရလာဖြစ်အနိုင်ရရှိခဲ့ပါတယ်။ အဆိုပါပွဲစဉ်မှာISP အတင်းအတွက်အရေးပါတဲ့တွင်ကိုနဂူကိုလူငယ်ကစားသမားတူရင်ထွန်ကတွင်ယူပေးခဲ့ပါတယ်။တူရင်ထွန်ဟာISP အတင်းရဲ့ဂျွန်နဘတ်တဆက်ကိုဝူးစင်ကအဓိကကစားသမားထက်ကတူလဲဖြစ်နေခဲ့ပါတယ်။လူငယ်ကစားသမားတူရင်ထွန်လို့ဆိုရင်ပြိတ္တာရဲ့တတိထာမိတဲ့တွင်ကိုဟာ ယောက်ဒီတင်းနေရှင်ပြန်ကစားတဲ့ပွဲစဉ်မှာကိုတင်ကွင်ဖက်ချန်ကနေအဝေးကန်ချက်ဖြစ်လလပပတွင်ယူသွားတဲ့တွင်ကိုပဲဖြစ်ပါလေ။အဆိုပါတွင်ကိုမျိုးကိုဒေးဗစ်ဘက်ခန်နဲ့ရူနီတို့ရဲ့တွင်ကိုဟာနာမည်ကြီးခဲ့ပြီးယခုအခါမြန်မာကစားသမားတူရင်ထွန်းလဲတွင်ယူနိုင်ခဲ့တာပဲဖြစ်ပါလေ။တူရင်ထွန်းဟာမြန်မာနေရှင်နယ်လေးပွဲစဉ်နေ့တွင် AYD United အတင်းဖက်ကိုအနိုင်ကိုတကူတွင်ယူခဲ့ပါလေ။မြန်မာ National League ပွဲစဉ် 3 တွင်ယောက်ဒီအတင်းဖက်ကိုတွင်ကိုနဂူတွင်ယူခဲ့ပါလေ။မြန်မာ National League ပွဲစဉ် 4 တွင်ကချင် United အတင်းဖက်ကိုတွင်ကိုတကူတွင်ယူခဲ့ပါလေ။ မြန်မာနေရှင်နယ်လေးပွဲစဉ်ရှိတွင်မဟာယူနိုက်တက်အတင်းဖက်ကိုတွင်ကိုတကူတွင်ယူခဲ့ပါတယ်။မြန်မာနေရှင်နယ်လေးပွဲစဉ်စက်ခွန်တွင်ကချင်ယူနိုက်တက်အတင်းဖက်ကိုတွင်ကိုနဂူတွင်ယူခဲ့ပါတယ်။လက်ရှိISPအတင်းမှာတွင်ကိုခုနဂူတွင်ယူထားကပုံမှန်ပွဲချွဲကစားပြီးခြေစွမ်းပြကစားနေတဲ့လူငယ်ကစားသမားတူရင်ထွန်းဟာမြန်မာလူငယ်အတင်းနဲ့အတွက် ရွေးချယ်ခေါ်ယူရန်တတိချက်ဆီလူဒီရွေချက်ဖြစ်တင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။